ခီးဆောင်အိတ်တွေနဲ့အင်္ဂလိပ်တိုင်းအချိန်ရရင်ရသလိုခီးထွက်ဖြစ်တတ်တဲ့ဖေဖေတို့မိသားစုအခုနှစ်တွေရာဒီမှာရောဘယ်အရက်ဘယ်ဒေသစီကိုခီးထွက်ရရင်ကောင်းမှာပါလိမ့်ဆိုတာကိုသားတို့ရဲ့နောက်ဆုံးပိတ်အတန်းတင်စာမေးပွဲကြီးတွေမကျင်းပခင်ရက်ကလေးကလေးကမိသားစုဝင်တွေလူဆုံတိုင်းအစီအစဉ်ဆွဲနေကြလိုက်တာတော်ကြာနေတစ်မျိုးနဲ့နွေရာသီကျောင်းပိတ်ရက်သာရောက်လာပါရောသားရဲ့ပကံကိုဖေဖေတို့ကြိုက်တယ်သားရဲ့ဒါပေမဲ့ပကံညောင်ဦးကြောက်ပရောင်းတစ်ဝိုက်ကိုဖေဖေတို့တမိသားစုလုံးအချင်းချင်းခါရောက်ခဲ့ပြီးသားဒါဆိုရင်မန္တလေးပြည်ဦးလွင်ဘက်ဆိုရင်ကိုရောဆိုတာကလည်းဖေဖေတို့မကြရောက်မိတဲ့ရာဒေသရှမ်းတောင်တန်းကြီးတွေလွမ်းမောစရာကံမောစာဘက်ကိုလည်းဖေဖေတို့စိတ်ကူးမိခဲ့ကြပါသေးတယ်သားရဲ့ဒါကလည်းကလောတို့အောင်ပန်းတို့တောင်ကြီးတို့အင်းလေးတို့ပင်းတရတို့ဆိုတာတွေကဖေဖေဆိုရင်အချင်းချင်းလီလီသားတို့တွေကအနည်းဆုံးတစ်ချိန်ထိတွေ့ရင်းနှီးပြီးသားနောက်ဆုံးတော့နီနီနာနာကန်းကြီးကိုပဲဖေဖေတို့ရွေးမိခဲ့ကြပါလေရောချောင်းသာတဲ့ချောင်းသာကိုတွားမယ်လို့ဆုံးဖြတ်ချက်ချပြီးသွားတာနဲ့တရင်လုံးကိုကြွတ်ညံသွားတော့တာပါပဲသားရဲ့ပဇွန်ကင်စားမယ်ကနုကမာစားမယ်ကနန်းစားမယ်အုံးရီတောက်မယ်တောင်ဆက်မှာပြေးမယ်ရေကူးမယ်စိတ်ကူးတွေကိုဆုံးလို့ထုံစံတိုင်းခီးဆောင်အိတ်တွေကိုပြင်ရပြန်ပြီပေါ့လူတွေဟာခီးသွားဖို့လိုသလားသားရဲ့ဒီမိကုန်းကိုဖေဖေကိုမကြာခဏမေးကြည့်မိပြီးတော့ဖြေဖို့လဲစူးစမ်းကြည့်ခဲ့ဘူးတယ်ဖေဖေတို့ပတ်ဝန်းကျင်မှာကတော့ကဘာကိုပတ်ဖို့စူးစမ်းနေသူတွေရှိသလိုအိမ်ထဲကအိမ်ပြင်မထွက်သူတွေလည်းအများသားလေဟိုးတခါဖေဖေပကံကိုရောက်တော့ကထူးဆန်းတဲ့ကဘာလက်ခီးတဲ့နှစ်ယောက်ကိုတွေ့ခဲ့တယ်အီတလီကတဲ့တော်တော်ကိုအသက်ကြီးကြပါပြီလေအသက်80ကျော်ဇနီးမောင်နှံနှစ်ယောက်အမျိုးသမီးကြီးကမျက်စိမမြင်ရှာဘူးငယ်ငယ်လေးကကွယ်သွားခဲ့ရရှာတာတဲ့သူတို့ကိုအဲလန်းညွန်လုံနေတာကပကံကဖေဖေတပည့်အီတလီစကားပြောသူမြင်းလေးကလေးတစ်စီးနဲ့ထနှောင်းမင်းရိတ်မှာနားလိုက်ဖျားတဆူဝီတဆူသွားလိုက်တော်ကြာနေစားတော့ဆိုင်ကလေးတွေကိုဝင်သွားလိုက်တော်ကြာနေမြစ်စိတ်ကိုဆင်းသွားလိုက်နဲ့အဲ့ဒီမျက်မမြင်အီတလီအမျိုးသမီးကြီးကကဘာနှံ့တော့မယ်အခုပကံကိုရောက်လာရတာကလည်းပကံရဲ့အတန်ပကံရဲ့အနက်ပကံရဲ့အထီအတွေ့စကားပြောတဲ့တွေဟင်းနဲ့မုံနဲ့ပန်းနဲ့တွေရာသီဥတုအပူအေးလေတို့ရဲ့အတို့အထိအဲ့ဓာတွေကိုသိကျင်လို့ရောက်လာတာတဲ့မျက်စိအမြင်သာရှိရင်လူဘဝကိုတစ်ချိန်တစ်ခေါက်ရောက်လာရတာဘယ်လောက်တန်နေလိုက်မလဲတဲ့နောက်တစ်ခေါက်ဖေဖေတွေ့ရပြန်တာကဖေဖေစာသင်ပေးနေတဲ့အိမ်ကသမီးငယ်လေးတယောက်သားရဲ့တနေ့ဖေဖေကသူ့ကိုစာစီစာကုန်းတစ်ပုဒ်ရေးခိုင်းခဲ့တယ်လေမမေ့နိုင်တော့ခီးတစ်ခေါက်ဆိုတဲ့ခေါင်းစဉ်တွေပေါ့10တန်းကျောင်းသူရွယ်လည်းဖြစ်မိဘတွေကလည်းတောင်းတင်းနေမှုခီးကလေးပါလေးတော့တွားဖို့လိမ့်မယ်လို့မျှော်လင့်ထားခဲ့မိတာပေါ့အံ့ဩစရာကောင်းလောက်အောင်ကိုဖေဖေတပည့်မှသမီးငယ်ကလေးဟာအဲ့ဒီစာရီစာကုန်းကိုမရေးတဲ့ဘယ်အရက်မှလည်းခီးမသွားခဲ့ဘူးတဲ့သားရဲ့ဖေဖေပို့ပြီးအံ့ဩသွားတာကသူတို့မျိုးနဲ့4နာရီခီးလောက်သာရှိပြီးမိုင်100လောက်သာဝေးတဲ့ရန်ကုန်ကိုတော့မရောက်ဘူးဆိုတာကိုပါပဲအာကာသကိုတော့ခီးနေဖို့စိုက်ပြနေကြတဲ့ဒီခေတ်ဒီကာလာကြီးမှာရဲ့သားရဲ့ဖေဖေမှာကိုတာဆိုတဲ့မိတ်ဆွေစာရေးဆရာတယောက်ရှိတယ်စိမ့်တဲ့မြေတို့အပြန်ဆိုတဲ့စာအုပ်ဟာသူရေးခဲ့တဲ့စာအုပ်တွေတဲကတအုပ်ပေါ့သူကအဲ့ဒီစာအုပ်တနေရာမှာခရီးများသွားတဲ့သူဟာဒီမိုကရက်တစ်ဆန်လာတယ်လို့ကိုကရေးသားခဲ့တာဘူးတာကိုဖေဖေမှတ်ရမိတယ်ဟုတ်တယ်ဒါကိုဖေဖေသဘောကျတယ်ဒီမိုကရက်တစ်ဖြစ်တယ်ဆိုတာကအတ္တရဲ့ဆန့်ကျင်ဘက်အာဏာရှင်ဆန်မှုရဲ့ဆန့်ကျင်ဘက်ပဲပေါ့ခီးများသွားလိုက်တဲ့အခါကိုနဲ့မတူတာတွေကိုဖေဖေတို့အများကြီးထိတွေ့လိုက်ရတယ်လीလောကမှာကိုစားတယ်လို့မစားသူတွေအများကြီးကိုပြောတယ်လို့မပြောသူတွေအများကြီးကိုဝတ်တယ်လို့မဝတ်သူတွေအများကြီးကိုနေတယ်လို့မနေသူတွေအများကြီးကိုယုံကြည်တယ်လို့မယုံကြည်သူတွေအများကြီးဆိုတာကိုဖေဖေတို့နှစ်ဖူးတွေဒူးတွေတွေ့လိုက်ရတော့တာပါပဲကိုနဲ့မတူတာကိုလက်ခံတာဟာဒီမိုကရက်တစ်ဆန်နာတာပဲပေါ့ခီးများသွားလိုက်တဲ့အခါလူကပွင့်လင်းသွားလွတ်လပ်သွားပြီးတော့လွတ်မြောက်သွားတယ်လို့ဖေဖေခံစားမိတယ်ဝတ်တာစားတာနေတာထိုင်တာပြောတာဆိုတာ
ယုံကြည်တာအကုန်လုံးငါလိုပဲဖြစ်ရမယ်ဆိုတဲ့စိတ်တွေတလွားစီကြွာကြကုန်တော့တာပါပဲစိတ်နဲ့အတူမျက်လုံးတွေရောအပြုံးတွေရောအသွားအလာတွေရောပေါ်ပါသွားဖို့အတွက်ဖေဖေတို့ခီးသွားဖို့လိုမယ်လို့ဖေဖေစဉ်းစားမိတယ်တာကြီးဖေဖေတို့မြန်မာနိုင်ငံနဲ့ရင်းနှီးတဲ့အိန္ဒိယစာရေးဆရာတွေထဲမှာရာဟုလာတန်ကီစီဆိုတာအထင်ကြီးရစာရေးဆရာကြီးတယောက်ပဲတာရဲ့သူဖေဖေတို့နိုင်ငံကိုလာဘူးတယ်ဖေဖေနဲ့အလွန်ရင်းနှီးတဲ့စာရေးဆရာကြီးပါရဂူနဲ့ဆရာကြီးစန်ထွန်းမန်တက်ကတိုတို့ကရာဟုလာတန်ကီစီရဲ့စာအုပ်တို့ကိုမြန်မာဘာသာပြန်မှုတယ်ဘောလကာမဂင်္ဂါဒိုဆိုတဲ့စာအုပ်ကြီးပေါ့ဖေဖေတိတ်ကိုကြိုက်တဲ့စာအုပ်အဲ့ဒီစာအုပ်တနေရာမှာစာရေးဆရာရာဟုလာတန်ကီစီကကဘာတခွင်တို့လှဲ့လေတော့ဘဝတသက်တာဆိုဒီမှာတစ်ခါသာရောက်လာသည်ဘဝတသက်တာအတွင်းမှာလည်းပြွေရွယ်မှုသည်တစ်ချိန်သာရောက်လာသည်လို့ရေးထားခဲ့ပုံကိုဖေဖေဆွဲနေမိခဲ့တယ်ဟုတ်တယ်ဒီကဘာမြေပေါ်ဖေဖေတို့နေထိုင်ခွင့်ရတာကဘယ်နှစ်လဲ50လား60လားဒါမှမဟုတ်80လား80လားမသေးကြဘူးမရေရဘူးပို့ပြီးတော့မသေးကြမရေရတာကနောက်တစ်ခါလူပြန်ဖြစ်မဖြစ်ဒီတော့ရာဟုလာတန်ကီစီပြောသလိုအသက်ရှင်နေတော့မှမိသားစုတွေခီးများတွားဖြစ်ဖို့လိုတယ်လို့ဖေဖေထင်မိတယ်အိမ်နဲ့ဝေးတဲ့အရက်ကပွင့်လင်းလွတ်လပ်တဲ့အပြုံးတွေနဲ့ပြန်လာကြတဲ့ခီးတဲ့မိသားစုတွေကိုမကြာခဏဆိုသလိုဖေဖေတွေ့ဘူးတယ်မော်ဒယ်ဇွန်းတို့လိုချောင်းသားတို့လိုငပလီတို့လိုအရက်တွေကနေပြန်လာကြတဲ့မိသားစုတွေကခရုတွေပကြီးတွေလေဘင်းမှာကိုစီဆွဲလို့ပသိမ်ထီးကလေးတွေလက်ကမှာကိုင်းလို့ပကံညောင်ပုပ်ပါတဝက်ကပြန်လာတဲ့လူတွေကရွံးပစ္စည်းကလေးတွေနဲ့ပုံးရည်ကြီးထုတ်ကလေးတွေနဲ့စကဝါပန်းကလေးတွေနဲ့ကမောစားဘက်ကပြန်လာတဲ့သူတွေကြတော့လေထုံးမုံဘူးကလေးတွေချိတ်လုံးကြီးတွေနဲ့ကမောစားဘက်ကပြန်လာသူတွေကတိုဘူးကြောက်တွေခေါပုတ်တွေအာလူကြောက်တွေကြိုက်ထီယိုကပြန်လာသူတွေကဝါသနံကြီးတွေလွဲလို့ဝါတောင်ဝေးကြီးတွေထောက်လို့ဟိုးမြောက်ဖျားကချင်တောင်တန်းကပြန်လာသူတွေကကြောက်စိမ့်ပတိတွေကြောက်စိမ့်လက်ကောက်တွေဝဲလို့အင်းရှိယာကိုပြန်လာနေလိုက်ကြတာဒေတာအစ်တစ်ပင်တိုးတောင်ရှိုးမြောင်စိန်ဆန်းအစ်မနက်ခင်းစားစရာအစ်နှုတ်ထွက်စကားအစ်အမြဲတမ်းထားခဲ့ဝတ်ပုံစားပုံအစ်ဖီလိန်ပြင်ဆင်ပုံအစ်အကုန်လုံးအစ်တဲ့အရာတွေကခီးသွားသူမိသားစုကိုအစ်ပြန်လှုပ်လိုက်ပေးလိုက်တဲ့ပုံမှာပဲပြင်သစ်စာရေးဆရာအန်ဒရီမော်ရှရိုင်းရဲ့စာအုပ်တုပ်ရှိရဲ့တဲ့ The Art of Living နဲ့ဆရာမြတ်တန်းတစ်ကဘဝနေနည်းအမှုပညာဆိုတဲ့နာမည်နဲ့ဘာသာပြန်ခဲ့သေးတာပေါ့အဲ့ဒီစာအုပ်ထဲမှာစာရေးဆရာအန်ဒရီမော်ရှရိုင်းကပြင်သစ်ကဗျာဆရာပေါ်ပါလီရီရဲ့စာတစ်ပိုက်ကိုကိုးကားဖော်ပြခဲ့တာကိုဖေဖေသွားသတိရမိပါရဲ့တာရဲ့မိသားစုတိုင်း၌ဖုံးကွယ်ထားသည့်ညီးငွေသောစိတ်တစ်မျိုးရှိတဲ့ဤတဲ့ဟုတ်တယ်ထက်တလဲလဲနေ့ရက်တွေအကြောင်းထက်နေတဲ့ဘဝတေးတန်တွေကဖေဖေတို့ကိုညီးငွေစေဒီညီးငွေစိတ်ကိုခီးသွားခြင်းကခြေဖြတ်ပစ်နိုင်တယ်အတူအိတ်အတူထအတူနာအတူသွားခီးသွားခြင်းမှာမိသားစုတွေကတဖန်ပြန်လဲရင်းနှီးသွားနိုင်တယ်လို့ဖေဖေယုံကြည်တယ်လက်ကောက်တွေကိုတရောင်စစ်လောက်ရောက်အောင်ဝတ်ထားပြီးအိမ်ထဲကအင်ပြမထွက်တဲ့မိန်းမပတ်စံတရောင်လောက်လက်ထဲမှာကင်ထားပြီးဘယ်မျိုးမှမရောက်ဘူးတဲ့ယောက်ျားတွေဟာသူတို့မိသားစုကိုမစိမ့်လန်းစေပါဘူးလေတာကြီးအခုဖေဖေတို့ချောင်းတန်ခီးမှလဲဘင်းနောင်တရားကိုကြောပြီးရန်ကုန်နယ်နိမိတ်ကလွတ်ထွက်ပြီးတာနဲ့နောက်တဲ့ဆာမျက်နှာအတစ်တရွက်ကိုလှန်လိုက်မိပြီဆိုတာဖေဖေယုံနေစိတ်ချက်